လူတုပါဝင်တရားစီရင်ရေးမာလာခမရလဲဟောင်းသာဟောင်းရတာပါကောင်ရေလို့ထုတ်မပြောရဲဟိုမဲမဲကောင်ဆိုပြီးဖြူဖြူတရုတ်ကြီးကိုချိတ်တိတ်တိတ်ပြောရှာတာပါလေတရုတ်ကြီးကလည်းဒီဖွတ်တွေဟာနောင်သူ့နဲ့ဆက်ဆံရတော့မဲ့ကောင်တွေမဟုတ်မှန်းသိလို့ခြေပြီးရင်ခြေနေတာကိုတရုတ်ကိုသူတို့ပါတီတွေကြီးဖိတ်တာတော့မယုံလို့ UEC ကိုထိုးထည့်လိုက်သေးတာငပုကောင်ဖြစ်နေပုံများပြောပါတယ်ဒါလဲတရုတ်ကြီးကိုစော်ကားတာပဲမဟုတ်လားဘင်္ဂလားဒေ့ရှ်ကလှေပြေးဒုက္ခသည်ရဲခွေးစစ်ခွေးလေးတွေကိုကန့်ကန့်မခံတော့တန်တမန်ကိုခေါ်ပြီးပြောသလိုကလည်းမလုပ်ဝန့်ဟိုကခွေးရိုက်တော့ရှင်ဘဲနဲ့သူပဲကုတ်ပြည်သူကိုချေမုန်းလို့တရုတ်စီကလက်နက်ခဲယမ်းဒရုန်းတိုက်လေရင်အကုန်မနာတမ်းဝယ်နေပြီးတော့ဖီတက်တွေကိုလက်နက်ငွေကြီးနှီးပညာရိတ်ကထောက်ပံ့ပါတယ်သွားလုံနေတကယ်သာကူလို့ကတော့ရင်ပြင်ဆုတ်တာကြပေါ်အခုချိန်ကတရုတ်ကိုပြန်ဟောင်းပြီဆိုတော့တရုတ်အကူကြီးနဲ့ဆက်အသက်ရှူဖို့ခက်လာပြီဆိုတာသိချာတာပေါ့လေခင်ကြီးသာကြည့်တရုတ်ကပြန်လာတာနဲ့ရုရှားဘက်လှည့်ဦးတော့တာဟိုကအန်ကယ်ကတော့နိုးပါလှုပ်လိုက်လို့ပေါ့မဟုတ်ရင်ဒီလိုဘဲဦးရဲပါမလဲတကယ်ဆိုလားရှိုးကပထမလှိုင်းကလေးကပါရမှာတရုတ်ကူလို့အသက်ရှူပေါက်ရသွားတာဒါကိုမချေမငန်နေသွားလုံနေတော့ပြင်ဆုတ်ချင်ပုံရရော့လေးရင်ပြစ်ဆိုမှခင်ငိုနေရမယ်မအားလာဟောင်းတာနားဆွင့်ပြီးတော့သူကမြလက်နဲ့ဆက်ယုံထောင်းထုတ်လို့ရောင်းချတယ်ဆိုတာသူတို့ပဲလောက်ကောင်းတဲ့အရာလို့ထင်နေပုံရတယ်ငါတို့လက်နဲ့ထုတ်တယ်လို့သူတို့လည်းထုတ်လို့ရငါတို့တနက်ကင်တယ်လို့သူတို့လည်းကင်လို့ရငါတို့ပြစ်တယ်လို့သူတို့လည်းပြစ်လို့ရသူတို့တေးတယ်လို့ငါတို့လည်းတေးလို့ရငါတို့သိမ့်တယ်လို့သူတို့လည်းသိမ့်လို့ရတယ်လို့ကိုမျှမျှတတမတွေးတတ်သေးဘူးသူတို့ပဲတေးငါတို့ပဲပြစ်ငါတို့ပဲထုတ်လို့ကင်ဆွဲရောင်းချငါတို့ပဲနေမြေသိမ့်ဘာမဆိုငါတို့ပဲဝင်ငန်းဒါမှသာအမှန်တရားသဖြင့်လို့မှတ်နေတော့တစ်ချိန်လုံးလဲလှုပ်ချင်ရလှုပ်လာတာဆိုတော့ဆေးမပြေသေးတဲ့သဘောပေါ့လေတနည်းအားဖြင့်သူတို့လဲပြန်လှုပ်လို့ရပါကလားလို့မသိရတာလဲပါမှာပေါ့အဲ့ဒီလိုသိလိုက်ရင်ကိုအရာရာကပြီးဆုံးသွားမှာမဟုတ်လားငါတို့ပြစ်ရင်သူတို့ပြန်ပြစ်လို့ရတယ်ဆိုတာငါတို့ပြစ်တတ်မှုကိုတာဝန်မယူရင်သူတို့ပြန်တတ်လို့ရတယ်ဆိုတာငါတို့ဥပဒေမဲ့ရင်သူတို့တုံ့ပြန်လို့ရတယ်ဆိုတာအင်းတာဝန်ခံရဲဖို့ဆိုတာနိဗ္ဗာန်နဲ့ငရဲနားလေလက်ခံပေးရဖို့ကိုခုနှစ်ဘဝလောက်လိုသေးတဲ့ကောင်တွေအဲ့ဒီအတိတ်တရားကိုခေါင်းမလွှဲရအောင်လုပ်ဖို့ကတော့သူတို့နဲ့ပတ်သက်ရင်လူတုပါဝင်တရားစီရင်မှုလိုတာပါပဲအလှည့်အပြောင်းကလည်းမြန်ချက်နော်ဝတ်ဆိုတာဘဝမကူဘူးတဲ့ဟောဘူချုပ်တွေဘူမှုချုပ်တွေဘူမှုကြီးတွေကိုညဏ္ဍာအေးအောင်တို့ပီတတ်တို့ကအမှုစစ်နေပတဲ့အရာသာရှိချက်တော့ဘာမှုရှိရမလဲအရက်ပဲပြည်သူပေါ်ဘုံကျဲမှုတိုက်တာအင်ဂျီတွေကိုလက်နဲ့ကြီးနဲ့ထုဖြူမှုညီသိမ့်မှုလူတက်မှုကြားဖြန့် online လိမ့်လည်မှုမတရားစစ်မှုထံဆုတ်ခေါ်မှုမဒိမ့်မှုလူရက်မှုမူရစ်စီဝါထုတ်လုပ်ဖြန့်ချီရောင်းဝယ်ဖောက်ကားသုံးဆွဲမှုအမှုကျမ်းမှုပြန်ပေးမှုဖန်ဆီးနှိပ်စက်မှုစစ်ကြောရေးရာဇဝတ်မှုထောင်တွင်းညှဉ်းပန်းမှုငွေညှစ်မှုလက်စားမှုလက်ပေးမှုဆက်ကြေးတောင်းမှုခိုးမှုဖာဖရီရိုက်မှုစတာစတာတွေပေါ့သူတို့မပြုတ်ဘူးတဲ့မကောက်မှုရောရှိသေးလားသူတို့မကျူးလွန်ဘူးတဲ့ပြစ်မှုရောရှိသေးလားသူတို့ကိုစစ်ဆေးတာကိုလိုက်လွင့်ပေးရင်ဘယ်ကတော့များကောင်းလိုက်မလဲစစ်တန်ခံပြည်သူတွေစိတ်ပန်းပြီစိတ်အားတက်စေတာပေါ့လူတုကလည်းဝိုင်းစစ်တန်စစ်ပေါ့အမှုနဲ့တိုက်ရိုက်ပတ်သက်သူတွေအကျူးလွန်ခံသူတွေလည်းကိုယ်တိုင်ကိုကြပါဝင်စစ်မေးဖော်ထုတ်လို့ရတာပေါ့ဒါမှလည်းလူတုအောင်ပွဲခေါ်ထိုက်တာမဟုတ်လားသိတ်အပင်ပန်းခံလွန်းနေရတဲ့လူတုလည်းကြကြနနအရသာရှိပါစီလားဘယ်နေရာမှာမိမိဘယ်အစ်စ်မိမိလူတို့ပါဝင်တရားစစ်ဆေးစီရင်မှုတွေအွန်လိုင်းကတိုက်ရိုက်လုပ်ဖို့လိုပြီနော်ဖန်ထားသူတွေကဒီကောင်တွေကျူးလွန်မှုတွေကိုသေချာမသိနိုင်ဘူးမဟုတ်လားခံထားရသူတွေကတော့ဒီကောင်တွေတောက်ခွက်ကိုဘယ်တော့မှမေ့မယ်မဟုတ်ဘူးဘယ်နေ့ဘယ်ချိန်ဘယ်မှာဘာတာဝန်ဆိုတာတွေသိရရင်သူတို့ကျူးလွန်ထားသမျှအကုန်ပေါ်ပြီပဲအဲ့ဒီလိုလုံးမှမသိကြအောင်ဆောင်တာလွှဲချတာတာဝန်ယူရမယ်လို့မသိခဲ့တာတာဝန်ခံရမယ်လို့နားမလည်ခဲ့တာငါပြောသည်စားပြီးငါပြောခွန်လွှင့်ပစ်လိုက်ရင်တော့မလုပ်သင့်ဘူးဆိုတာကိုပြန်သိလာစေချင်တာပြစ်မှုတွေကိုငါပြောသည်စားပြီးငါပြောခွန်ပစ်လိုက်တယ်လို့သဘောထားလို့မရဘူးဆိုတာကိုသိစေချင်တာကိုလှုပ်သည်မဥပဒေလို့ထင်နေတာအစိုးရဖြစ်ရင်ဘာလို့လို့အပြစ်မရှိဘူးလို့ထင်နေတာအစိုးရဆိုတာတက်ဦးဆံပိုင်လို့ထင်နေသေးတာတွေအကုန်လွင့်ပြယ်သွားမှာပါပြီးတော့လူတုပါဝင်တရားစီရင်လိုက်ရမှစစ်ဘလူးအယူအကန့်တွေကြောင့်ရထားတဲ့စိတ်တန်ရာတွေကိုလည်းလူတုတရားလုံးကုစားပြီးသားဖြစ်မှာပါ။ရေးသူလေခဏီ
တော်လန်သူပေါင်းဘေးရန်ကင်းကြပါစေကျွန်တော်လွတ်လပ်နှွေးဦးပါ